ဟုတ်ပြီလားပဲရှင်ဒီနေ့ပွဲလေးလည်းပြောပြအောင်ဗျ Okay ပါဒီနေ့ပေါ်တော့စိတ်နှံတော်ရဲ့ဒီ Grand Lucky Draw ပွဲလေးမှာ live view မှာညီမတို့ရှောက်ပေးဖို့တော့ရောက်နေရပါရှင်Okay ပါဒါကတော့ပွဲနဲ့တွေ့ပွဲလေးလို့ဆိုပေမဲ့လည်းပေါ့နော်ဒါညီမလူကြီးရဲ့အနေလေးနဲ့ပဲဒါအတူလေးခြုံပြီးတော့ကျင်းပကြတာပါအခုကြည့်နေတဲ့ပြည်သက်တွေကလည်းဒီမျိုးထင်ပါဆိုရပေါ့နော်ပွဲတွေလုပ်နေရလို့ထင်ပါဆိုလို့ပါဒါပြည်သက်လည်းမပါပါဘူးတကယ်ကြည့်ရှုသူပေါ့နော်ပြည်သက်တွေအတွက်ကိုပဲစီစဉ်ပြီးတော့လူအနေနဲ့လေးနဲ့ဒီချာလေးပေါ့နော်လောက်ထားပြီးရပွဲလေးပါလို့ပြောချင်ပါတယ်ရှင့်အရင်ပြောပါရဲဒါဆိုလို့ရှိတာ2020မှာပေါ့နော်ပထမဆုံးတက်ရတဲ့ပွဲလို့လည်းပြောလို့ရပါတယ်ဒီကြားထဲမှာကိုဗစ်ကြီးဖြစ်သွားတော့ဘယ်ပွဲမှလည်းတက်ရလည်းမရှိဘူးပေါ့နော်တချို့အရင်တော့ကန်ထားတဲ့ပွဲတွေတောင်မှသူကန်ဆယ်ဖြစ်သွားကြတာမျိုးလေးအများကြီးပဲရှိရဲဆိုတော့အရင်လည်းရင်ခုန်နေစိတ်လို့ရှာရပြီးတော့ဒါပထမဦးဆုံးပေါ့နော်2020မှာရှိုးရှောက်ရတဲ့အချိန်ကြီးလည်းဖြစ်မယ်လို့ထင်ပါတယ်ရှင့်ဟုတ်ကဲ့ဟုတ်စိတ်နှံတော့ကုန်ပြီစကားဆိုရင်နော်ဟုတ်ကဲ့ပါစိတ်နှံတော့အခုဆိုလို့ရှိရင်ဒါရက်ဒီလာခဲ့နှစ်ပေါင်းအများကြီးကြာသွားပါပြီလို့ဝယ်သူတွေရဲ့ပေါ့နော်ဒါယုံကြည်မှုလည်းရထားခဲ့တယ်စိတ်ချမှုလည်းရထားခဲ့အတွက်ကြောင့်နောက်နှစ်ပေါင်းအများကြီးကြာအောင်လည်းဝယ်သူတွေရဲ့ဒါယုံကြည်စိတ်ချမှုကိုဆက်လက်ပြီးတော့ရရှိပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။မလေး Facebook account မှာ page မှာပြောင်းနေတယ်နော်။မေးချင်တယ်လည်းပြောပြအောင်။အဲ့ဟာကလေကြရက်တွေအရန်ထားနေရပေါ့နော်အခုတိုင်းလည်းအခုကြအရန်နေတဲ့စိတ်တွေလည်းညစ်နေအဝမ်းနေနေအချိန်ပေါ့ညီမရဲ့ page ဆိုလို့ရှင်လည်းဒါ blue mat ရထားတယ်တချို့တော်တော်များများသိကြတာက blue mat ရထားတဲ့ page ဆိုလို့ရှင်hack မခံရဘူးပေါ့နော်အလုံးဝပိုင်နေလို့ပဲထင်ထားကြတယ်ဒါပေမဲ့အမှန်တော့ကိုဖြစ်သွားတဲ့အချိန်မှာသိလိုက်ရတာကတကယ်မဟုတ်ပါဘူးလို့ညီမဆိုလို့ရှင်ဖြစ်သွားတဲ့အကြောင်းရင်းကကြတော့သူများရဲ့လိုမျိုး link တွေပို့တာရှိရလေပုံမှန်ဆိုလို့ရှင် Facebook ဒီ chat box တွေမှာမင်းကိုငားမယ်ပေါ့နော်သူညာဘယ်လောက်ပေးမယ်ဒေါ်လာဘယ်လောက်ပေးမယ်ဆိုပြီး link နဲ့ဝင်ရတာရှိရဲညီမလည်းအင်္ဂလိပ်စာရေးလည်းဖတ်တတ်တယ်ကိုလည်းကျွမ်းတော့ဒါမျိုးကတော့ link နဲ့ကိုဝင်ပြီးမှလုံးဝမဟုတ်ဘူးကိုတည်ရဲဘာဖြစ်သွားလဲဆိုတော့ဒီ Facebook မှာတစ်ခါကြလို့ရှိရင် ADS အနေနဲ့ကြော်ညာရေးဝင်တာမျိုးလေးရှိရလေဒီ application တစ်ခုခုသုံးနေနဲ့ကြော်ညာလေးဝင်တာရှိအဲ့ဒီမှာ optimize ADS ဆိုပြီးတော့ application တစ်ခုဝင်လာပေါ့နော်ဒါတခြားသူတွေအကုန်လုံးလည်းသတိပြုစရာတွေတစ်ခုပေါ့အဲ့ application ကဘာနဲ့တူလဲဆိုတော့ Facebook ADS Manager ဆိုတဲ့ application နဲ့အရန်တူတယ်သူက Facebook page နဲ့ပတ်သက်ပြီးတော့ဒီ insight ဘယ်လောက်သွားတယ်ဘယ်လောက်ကို page က reach ရောက်တယ်ဆိုတာမျိုးပြရဲဆိုတော့ညီမကလည်း download မိရပါတော့ဒီ application က Facebook ADS Manager နဲ့အတူတူပဲဆိုပြီးတော့ download မိရဲ့အချိန်မှာအဲ့မှာပြဿနာတက်သွားတော့ပါပဲအဲ့ညီမမှာကအစားက online shopping page လေးတစ်ခုရှိရယ်နောက်ပြီးတော့ personal သုံးနေတဲ့ page တွေတစ်ခုရှိရပေါ့နော်အဲ့ဒါက blue mat ရထားပြီးသားဆိုတော့အဲ့ application ကို download ပြီးတော့ကိုယ့်ရဲ့ page တွေနဲ့ join လိုက်တဲ့အခါမှာပေါ့သူကကိုယ့်ရဲ့ ownership ကြီးကိုယူချသွားလိုက်တာ business manager ပေါ့နော် business manager ရသွားတော့ကိုယ့်ရဲ့ page တွေအကုန်လုံးရဲ့ ownership ကိုရသွားလိုက်တာအဲ့မှာစပြီးတော့ညီမမသိသေးဘူးသူယူသွားခြင်းမှာကိုယ့် page တွေပါသွားပြီဆိုတော့မသိဘူးတကယ်ချင်းတွေလာပြတော့မှ online shopping page ကိုသူကVNM page နာမည်တစ်ခုပြောင်းပလိုက်ပြီးတော့ကိုရောက်ထားတဲ့ပစ္စည်းအကုန်လုံးလည်းဖျက်ပလိုက်ပြီးတော့သူတို့ VNM beauty product တွေတင်ထားလိုက်ပြီးအဲ့တော့မှကိုပြပြတဲ့လေးဖြစ်သွားပြီးတော့ Facebook ဘက်ကိုပေါ့နော်live chat တွေလုပ်ကြ Facebook တင်ကိုစားတွေပို့တယ်ဒါပေမဲ့အခုထိဘာမှမထူးသေးဘူးပေါ့နောက်တစ်ခုထပ်သိရတာကြတော့ဆောင်းဝီမေ page မှာအဲ့ဒီကြမှာသူအသေးပုံဟက်ကားပေါ့နော်သူအသေးပုံနေသူ့ပုံယောက်ျားတစ်ယောက်ပုံကောက်တင်လိုက်တာအကုန်လုံးလာမေးကြဘာမှသူဘသူပုံတွေ6တင်နေရလဲပေါ့ယောက်ျားတစ်ယောက်ပုံကြီး Facebook မှာတက်လာတယ်ဆိုပြီးလာမေးတော့မှကိုကမှအဲ့တော့မှတီးရစောက်ဝီမေအကောင့်နဲ့ပေါက်သွားပြီဆိုတော့တီးပြီးတော့ဖြစ်ချတာအောင်မှအဲ့နဲ့သူကအေးဟက်ကားနေပြီးတော့ကိုယ့်ရဲ့ဒီ online shopping ချက်ဘောက်ကနေလာပြောတယ်ငါမှနောက်ထပ်တစ်ခုရွေရက်တစ်ခုရှိသေးရပေါ့နော်ငါမှဒီစောင်းဝီမေ page ကိုလည်းရထားတယ်နင်ဒီ online shopping page ကိုမှနောက်ရှက်ဘူးဆိုလို့ရှိရင်ငါပြန်ပေးမယ်လို့သူကအစပြောတယ်ညီမအဲ့မှာသူဘာမှလည်း reply မလုပ်ဘူးပြန်လဲမပြန်တဲ့အချိန်မှာကိုက celebrity တယောက်ဆိုတော့သူတိသွားလောက်တယ်ပေါ့နော်တိသွားတဲ့အချိန်မှာဘာလုပ်ပြလိုက်လဲဆိုတော့ညီမကိုအဲ့ဒီစောင်းဝီမေ page ရဲ့ admin နေရာပါသူကဖြုတ်ပလိုက်တယ်ဖြုတ်ပြီးတော့ဘာမှကိုလုပ်လို့မရတော့အစားတော့မှကွာအဲ့ page သုံးလို့ရနေသေးသူဟတ်ထားရဲဆိုပေမဲ့ admin နေရာမှာရှိတော့သုံးလို့ရနေသေးပုံနဲ့တင်လို့ရနေသေးရဲ့အဲ့ချိန်မှာသူကကိုယ့် admin ကိုလည်းဖြုတ်ပြီးတော့ပါလာပြောလဲဆိုတော့ဒေါ်လာ1000ပေးရမယ်တဲ့တော့ကိုဒေါ်လာ1000ပေးရမယ်ပေါ့နော်နင်ဒီ page ကိုပြန်လို့ခြင်းလို့ရှိရင်ဒေါ်လာ1000ပေးရမယ်အကိမပေးဘူးဆိုလို့ရှိရင်ရောင်းစားပြစ်မယ်ဒါမှမဟုတ်လုံးဝပြန်ရအောင်ပေါ့နော်သူပြန်လုပ်ပလိုက်မယ်ဆိုပြီးတော့ပြောရတယ်ဒါပေမဲ့ညီမတို့ကြောက်လဲဒီ Facebook တင်းကိုပဲသူပြောထားတဲ့စကားတွေအကုန်လုံး screenshot တွေရိုက်ပြီးတော့သူချာလေးကိုပြန်ပို့ထားတော့ Facebook တင်းဘက်ကနေပြီးတော့လဲစိတ်မူပါနဲ့တော့သူတို့ပြန်ရအောင်လုပ်ပေးမယ်လို့ပြောပါတယ်။နောက်အခုချိန်ကြီးတော့ဘာမှတော့မထူးသေးဘူးကိုတော့အများကြီးစိတ်ပူတာပေါ့နော်။ဟို fan တွေနဲ့လည်းတော်တော်လေးအလန်းကလည်းပြတ်နေပြီဆိုတော့ပြန်မရသေးဘူး။အဲ့ hacker နောက်တစ်ခုဘာအကျင့်ဆိုးလဲဆိုတော့သူကသူသုံးချင်တဲ့အချိန်ပေါ့နော်သူငွေလာညှစ်ချင်တဲ့အချိန်သူသုံးချင်တဲ့အချိန်ကြလို့ရှိရင်သူက page ကို public ပြန်လုပ်လိုက်တယ်။ public လုပ်လိုက်တယ်အကယ်၍သူဘာမှမရှိတော့ဘူးသူ information ဘာမှပေးစရာမရှိတော့ဘူးဆိုလို့ရှိရင်သူက unpublic ပြန်လုပ်လိုက်ကောပိတ်ကပေါ်လိုက်ပြောက်လိုက်ကြီးဖြစ်နေရပါတော့ဟိုနောက်တစ်ခုသူကဘာလုပ်ပြလဲဆိုတော့ညီမကပုံမှန်ဆိုလို့ရှိရင် page messenger မှာ
fan တွေကို reply မလုပ်ဖြစ်တာမျိုးလို့ရှိရင် तू ကဘာလဲဆိုတော့မနေ့ကမှ fan တွေကလာပြအကုန်လုံးဝင် Merry Christmas ဆိုပြီးတော့ live ပို့နေတယ်စားပစ်တွေပြန်ပေးညာကိုယ်စားတာလေ Merry Christmas တွေ live ပို့ပေးတယ်ပြီးတော့နောက်တစ်ခု I love you ဆိုပြီးတော့အကုန်လုံး live ပြီးတော့ပြန်ပို့နေရမှာတူရဲ့အကုန်လုံးအဲ့လိုရောက်နေတယ်သူပြောရဲအဲ့ဒါကတော့ဒီညီမရဲ့ page အကြောင်းပေါ့နော် hacker ရှိရောက်နေရမျိုးလေးFacebook account ကကျတော့နှစ်ခေါက်ရှိပြီပေါ့နော်အရင်တော့ follower အများကြီးရှိရဲ့ Facebook account တစ်ခုရှိရဲ့အဲ့ဒါကလည်းညီမ disable ကျသွားတာ request ပြန်လုပ်ပေးမယ်လဲ Facebook ကမပေးတော့လက်သက်ပံ disable ဖြစ်သွားသလိုမျိုးဖြစ်သွားတယ်အဲ့ဒါနဲ့နောက်ထပ်တစ်ခုအခုအသစ်ပွင့်လာတာမျိုးလေးလည်းရှိရဲပေါ့အဲ့ဒါကလည်းမနေ့ကမှ disable ပြန်ဖြစ်သွားတယ်ဆိုပြီးတော့ပြန်လာပြတယ် request ပြန်ပို့တယ်မဲ့ Facebook ကမပေးဘူးညီမကဒီ well known person တခုကိုတယောက်ကိုပေါ့နော် pretending လုပ်နေပါဆိုပြီးတော့သူကပြပြီးတော့ disable ပြန်ချပလိုက်တာပေါ့နော်အဲ့ဒါနဲ့အဆင်ပြေဖြစ်နေတာပေါ့အခုလက်ရှိကတော့တူမှာFacebook လည်းမရှိပါဘူး account လည်းမရှိပါဘူး page လည်းသုံးလို့မရပါဘူးလို့အကယ်၍တူ page လေးပြန်ရောက်သွားပြီဆိုလို့ရှိရင်တော့ live လေးထွင်ပေးပါမယ်အဲကြမှာဒါပေါ့နော်တူတင်နေဆိုတာလေးကိုရုံပေးပါလို့ပြောချင်ပါတယ်လို့ဟုတ်လို့ရှိရင် hacker ကြောင့်အရင်တော့ account ရှိတော့ဆိုအဲ account နေပုံတွေပြန်ယူရဲပြန်ယူပြီးတော့ကိုယ်အနေနဲ့တော့ပြန်တင်ပေးနေရမျိုးလေးရှိတော့လေအထင်ကြီးလွယ်ကြမှာဆိုလို့ပါဟာလို့ဟုတ်ကဲ့ရှင်ဟုတ်အဲ့တော့တသောင်းအောင်ပေးပါလားတော့မပေးပါဘူးပေးဖို့လည်းစိတ်ကူးလည်းမရှိကိုယ်မှလည်းအဲ့လောက်ကြီးထိလည်းမရှိဘူးဒီလားအဲ့တော့ကိုအောင်ရဲဆိုးဆိုအကိုကြီးနဲ့ပေါ့နော်ညီမရဲ့ဒီ Facebook တင်းနဲ့ကိုစကားပြောပြီးတော့ပြန်ရအောင်တော့လုပ်နေပါရဲ့လို့ Facebook တင်းကတော့ဆွေးရှိလေးထားပေးဖို့ပဲမှားနေပါသေးတယ်ခုကျတော့ပြန်မရသေးပါဘူးဟုတ် blue mark ကလည်းစိတ်မချရဲအနေဟုတ်တယ်ဟုတ်အဲ့ဒါပြောချင်တာ blue mark ရထားလဲစိတ်မချရဘူးအကယ်လေးနေရဝင်ပြီးမယ်ကိုယ့်ရဲ့ဒီ business manager ပါသွားမယ်ဆိုလို့ရှိရင်တော့စိတ်ပူရမယ့်အနေထားမှာရှိပါရဲ့လို့ဟုတ်